အမျိုးတွေကချန်ကင်လေးပြရလာတာလေစကားမပြောတဲ့ခင်ကသူရေချိုးတဲ့ခွက်ကလေးနဲ့ plastic ခွက်လေးနဲ့ခေါ်လာတဲ့အချိန်မှာသူကမိုးပေါ်ကိုပဲလည်းညှို့ထုတ်ပြတာအဲစကားလေးပြောတတ်ကောမဲတော့မဲတော့မဲတော့လို့မျိုးပြောတာပေါ့နော်သူမဲတော့ကြီးနဲ့နေတာလားတော့မင်္ဂလာပါအဲတမီးလေးဒီနေ့ရှူတင်ရတော့တူတူပါပဲပေါ့နော်ဒါပေမဲ့လေတမီးလေးပါတဲ့နေမမမမပါဘူးအဲသူ့နောက်ကိုမမလိုက်တော့ပါကားလေးရဲ့ကားလေးရဲ့နာမည်ကမင်းသမီးပါဟုတ်ကဲ့ဟုတ်ဒီမင်းသမီးဆိုတဲ့ကားမှာတမီးလေးကကိုရီးယားနိုင်ငံကပေါ့နော်ငါပြီးတော့ရိုက်တဲ့ tractor ယူမီလီယာနဲ့တမီးလေးတယောက်ဆောက်တာပေါ့နော်ဒီနေ့စပြီးတော့တမီးလေးစင်းနေရဒီနေ့စပြီးတော့ရိုက်တာပါမမကတော့ဒီနေ့သူ့နောက်ကလိုက်ပြရတာပေါ့နော်ကန်စားချက်ကတော့ဟိုမိခင်ရဲ့ကန်စားချက်ကတော့သမီးလေးရဲ့ဟိုတက်ထားတဲ့တက်ပညာလေးတစ်ခုကိုဖော်ထုတ်ပြရတဲ့အတွက်မမို့အရန်အတိုင်းမသိဝမ်းသာတယ်။ဘာလဲဆိုတော့မမကလက်ထက်တုန်းကလည်းမမကရာတေကျောင်းမှာကစားတဲ့အတွက်ကရာတေချတာကိုချိန်ပြီးတော့မှကား340စားချုပ်ပြီးတော့မမကလည်းမင်းကြီးချက်လာတာဆိုတော့လေဟိုတက်ထားတဲ့ပညာလေးတွေကိုဟိုသဘောကျလို့လာတော့မှဟိုမြေတောင်ပြောက်ပြီးတဲ့ပုံစံမျိုးပေါ့နော်။အမေတော့ကလည်းအဲ့လိုလေးဆိုတော့သမီးနဲ့လည်းတိုက်ဆိုင်သွားတော့ပေါ့သမီးလေးလည်းကိုရီးယားသင်တန်းကျောင်းလေးတက်နေတယ်ဆိုတော့သူ့တက်ပညာလေးကိုချစ်ပြီးတော့အဲဒီဟာလေးကရိုက်တာပေါ့နော်။ဟုတ်ကဲ့ဗီဒီယိုချက်ကိုပြီးရတော့ကစားတော့ဟုတ်ပါတမီးဒီတိုင်းကိုစိတ်ဝင်စားတဲ့ဖြစ်နေတဲ့အတွက်တခုခုဆိုတင်ရင်တည်းစိတ်ဝင်စားရင်ဒါကိုရီးယားစကားပါပေါ့ဘယ်သူပဲဖြစ်ပေါ့နော်ကိုစိတ်ဝင်စားတာတခုတင်တာအမြဲတမ်းတင်တာတက်တာမြင်တယ်တင်တယ်တက်တယ်ပေါ့နော်အဲဒါကြောင့်တမီးလည်းနည်းနည်းတင်တယ်တက်တယ်ရုံလေးပါတစ်လောက်ပါပဲရှင်အဓိကတမီးရဲ့အပူကြောင့်ပေါ့နော်ကိုရီးယားက MP3 တွေတလုံးဝယ်ပြီးပူတယ်အဲ့ထင်မှာကိုရီးယားတချင်းပါတာအဲ့ထက်နေစားပြီးကိုရီးယားပို့အောင်ကတော့တော်တော်အမေခွေးကိုဝယ်ပေးရတယ်။ငါနဲ့တမီးတော့ပဲရှိအောင်ပဲအဲ့တော့ငါနဲ့တမီးရဲ့စားပြီးကိုရီးယားတချင်းနေနားထောင်နေ။ကိုရီးယားကတည်းကတမီးရဲ့တချင်းချိန်တိုက်တဲ့တချင်းတွေဘုံလိုက်ကြီးဝယ်ပေးရတယ်။ plastic ဘုံလိုက်လား online ကနေကိုရီးယားထိမာတာပေါ့နော်။အဲ3-4တောင်ပေးရတဲ့ခါကြလို့ရှိရင်အဲ့ဒါလေးကဘုံလိုက်ကြီးပါပို့ပို့အချီးကြီးပဲအများကြီးပဲနှစ်ဘုံသုံးဘုံပေါ့နော်။အဲ့ဒါလေးကလည်းဟိုသူ့သူ့ကြိုက်တာလေးကိုဝယ်ပေးရင်းနဲ့ပဲဒါလေးကသူ့ကို support ပေးတယ်လို့မမတော့မမတော့ထင်တာလေပေါ့နော်။ဟုတ်ကဲ့အဲ့ဒါကတော့ဟိုဘယ်လိုကောင်းလဲသူကလေကျောင်းစာတတိငငယ်လေးကသူ့ကိုမမအင်စာလုပ်ဖို့တုံးနဲ့မထိုးအောင်တုံးနဲ့မတို့အောင်ပေါ့နော်အဲသူက remind လေးအမြဲလုပ်တာတခုတော့ရှိတယ်သူဝါသနာပါတာလေးကိုသူအင်စာပြီးသွားလို့ရှိရင်မေမေရေးပေပေရေးဆိုပြီးတော့ဖုန်းလေးနဲ့ငငယ်လေးကသူ remind လုပ်တယ်သူစာပြီးသွားပြီးကိုရီးယားတချင်းလေးနားထောင်လို့ရလားအမှန်အကြီးသူခန်းထဲမှာလုပ်ပေးပါသူကိုရီးယားချင်းလေးဖွင့်ပြီးကလို့ရလားဆိုလို့ရလားသူအင်စာပြီးသွားပြီးသူအစိတ်အပန်းဖြေတာလေးရတာလေးပဲဆိုတော့ဟိုသူ့အတွက်လည်းမလို့အများကြီးပတ်ဖို့ပြီးတယ်ငငယ်လေးရပေါ့နော်တချင်းအတိုက်ဆုံးတော့မဟုတ်သူကသူငွေပြီးတော့မှဟိုသူမမွေးခင်ကနန်းတွင်းရတနာလေးရမမွေးခင်လေးကမမကိုဝင်စဆောင်လို့လေးကနန်းတွင်းရတနာလာတယ်မစိတ်ချင်တော့ကိုဝင်က9 လ 9 လခွဲထိမမမဟုတ်တချင်းဆိုရဲအဲ့ဒီကနေစပြီးတော့ချန်ကင်နန်းတွင်းရတနာလေးရတာလေမမကိုဝင်ချက်လာခွဲလေးကြလဲကြအောင်မမွေးပြီးတဲ့အချိန်ထိသူကမပြီးသေးဘူးနဲ့ရန်တွင်းရတနာမွေးတဲ့အချိန်မမ SSC မှာမွေးတယ်ဧပြီ9ရက်နေ့မှာမွေးတယ်တကြံတတွင်းလုံးလဲနန်းတွင်းရတနာလေးရမဟုတ်သူ့ဘိုက်ခွဲပြီးတော့မွေးတာဆိုတော့တကြံတတွင်းလုံးလဲမဟုတ်SSC ပေါ်မှာကြီးဖြစ်တယ်ပေါ့နော်အတူသူငွေပြီးတဲ့အချိန်ဒီကိုမပြီးသေးဘူးဒီဟာရတနှစ်ကျော်လောက်တနှစ်ခွဲနေလည်းမလာတော့လားအဲ့ဒါလည်းအမျိုးတွေအားလုံးကချန်ကင်တဲ့သူ့ကိုခေါ်ကြတယ်ချန်ကင်မာချန်ကင်မာဆိုခေါ်တယ်ပေါ့နော်အခုကြီးလာတော့မသိဘယ်နဲ့တန်းလဲသူတို့အဲ့မေအခွေဒီ CD ဝယ်ပြီးတော့တန်းပြရတယ်ဝယ်ပေးတာတမီ6တန်းလောက်က6ချက်လားမသိဘူးမကြည့်တာတစ်ချက်တည်းနဲ့ကြည့်ပြီးလက်တံကမကြည့်နိုင်တော့အရင်ရှည်တော့ကြည့်လို့သူကြည့်တော့ကြည့်အဲ့ကြမှာသူကြည့်ပြီးတော့ပေါ့6တန်းရဲ့ကြမှာနန်းတွေးရတယ်နော်ချန်ကင်ကဟုတ်ပါချန်ကင်လေးနည်းနည်းပဲ။ဟုတ်ချင်ကြတော့အရန်လာတယ်ပေါ့နော်။မမကအရန်ကြိုက်တဲ့လီယောင်ကြီးကိုလေ။အရန်ကြိုက်တဲ့မင်းသမီးပါတကယ်လည်းခုချိန်မှသူပြီးလေ။ဟုတ်ပေါ့နော်။ပတ်ဆက်လည်းအများဆုံးရတဲ့ထိဆုံးရမင်းပြီးဆိုမမကိုယ်တိုင်ကကိုချင်ကြကိုကြိုက်တာလီယောင်ကြီးကိုကြိုက်တာပေါ့နော်။အရန်ကြိုက်တာမမက။သူ့ရဲ့ idea သူ့ရဲ့မျက်နှာအနေထားပေါ့နော်။ဟိုတတိတတိသူ့ပုံမှန်မမကိုကြည့်နေရတာ။ကိုဝင်စဆောင်နေရပေါ့နော်။ကျန်ရောင်းလေးကိုကြိုက်တော့။ဆက်လက်ဆောင်ရအောင်ပေါ့နော်။လီယောင်ကြီးအရန်လာတယ်။မျက်နှာလေးကိုဒီကကြိုက်တာပေါ့နော်။အခုက level level ရမ်းတော့မမြင်သေးဘူးသူတို့ကိုရီးယား level အမြင့်ဆုံးထိရအောင်တော့မဟုတ်ဘူးသူ့ကိုတင်တင်မယ်ပေါ့နော်တင်ပြီးတော့တကယ်လို့များခုကလည်းဟို English ကလည်းတက်နေတဲ့ခါကျတော့တခုခုပညာလေးတခုခုရောက်သွားပြီဆိုလို့ရှိရင်တော့ဒီနှစ်ခုနဲ့ဒီဘယ်လိုလုပ်ချင်လဲကိုရီးယားမှာကျောက်သွားတက်ချင်လဲဆိုလဲဟိုမဟုတ်တော့ပတ်မှုပြရမှာပေါ့နော်အဲဘာကျောက်တက်ချင်လဲပေါ့ကိုရီးယားနိုင်ငံမှာအဲ့သူ့ရဲ့ဖြစ်ချင်တဲ့ဟာလေးမျိုးတော့မတော်လိုက်လုပ်ပြီးပါတော့ပါ
ไอ้เมย์พี่อ่ะเนี่ยเหมือนกันอ่ะเกาหลีเนี่ยเราไอ้เมย์แบบบูมะมูไอ้ตีนจิตดอริเนี่ยป่ะเนาะพยาตีนจิตดอริอ่ะเกาหลีล่ะโอกามากุระလို့မျိုးတင်းချစ်တော်လုံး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 ကြီးတယ်အဲ့လိုအချီကြီးပဲဟိုကိုဝင်နေစီလာစီနေမှာဟိုကိုဝင်ဆဆောင်တော့ဟိုအိမ်မက်တာကိုဝင်ရှိမှမသိဘူးဘိုက်ကြီးနဲ့ဖျားပါဖူးတယ်ဟိုချက်ဖျားချက်စင်းသူတော်ကြီးရနေပြောမှလမ်းလျှောက်ပြီးတော့မဟုတ်ရှိဘူးလားအဲကျော်ရည်ရင်နေတက်ပြီးတော့ဒီကလေးလေးကိုဖျားကုံတော်ရည်နဲ့တမိမှုတေချာမွေးပါလို့ဆိုပြီးတော့မှဖျားကစကားလာပြောပြီးတော့ချက်စင်းသူတော်ကြီးပြန်ဖြစ်သွားတယ်ကမာကူရာလို့အကြီးကြီးပဲပေါ့အဲ့ဒီအချိန်မှာမဟုတ်ဖြစ်ကလေးဆိုလက်လုံလာတဲ့အချိန်မှာမမို့ family ဆရာမရှိဆောင်းဝင်ရှိတယ်။အသမီးကိုဝင်ရှိနေပြီလား။ဟိုစစ်ပေးပါဆိုတော့သွားစစ်လိုက်တဲ့အချိန်မှာကိုဝင်တလခွင့်ရှိနေပြီပေါ့နော်။အဲ့ဒါလေးကတော့ဖျားနဲ့စကားပြောရတာလေးကတော့မမို့အမတ်တရားပဲ။ဟုတ်ငင်းငိမ့်လေးပဲ။သူကလေးဘက်တော့မသွားဘူး။ဆိုဖာကိုထိုင်ကြိုက်ပြီးတော့ကြိုက်ပြီးတော့ရှလကျွန်တော်ကလန်တန်လျှောက်နေဆိုဖာလေးတွေကိုကြိုက်ပြီးတော့ပြီးတော့ကိုလာခွဲမှာမမို့တော့တတိတခါကြိုက်တီကိုဖျားကိုတော့တယ်သူကကြိုက်တီကိုဖျားအရင်သဘောကျတယ်လာသားလေးကမမုတ် stress လေးလို့လည်းပြောရပ်ပါမလေးရသေးတောင်းလို့အဲဒီကတောင်းနေတက်လို့ရှိရင်သူ့ကို stress လေးနဲ့တော့လှူထားတဲ့ချိန်ကစားဖျားပေါ်ရောက်တော့အရင်ပြောတယ်တနည်းတစ်ခါပေါ့ဟောသွားတယ်ကိုလာကိုသွားတယ်လာပိုင်းရနေစပြီလာသားလေးရနေစပြီပေါ့နော်အဲ ETP တော့ကိုလာဇယ်လာမှာသူကသူ့ဘာသာသူဆိုတတ်တော့ပေါ့နော်ဒီခုံတော်ပေါ့နော်မပြီးတော့ပြီးဘူးကဝိစာဆရာမတမန်တော်လိုပါတော့ဘောနော်တမန်တော်ဝိစာဆရာမအဲ့လိုလေးပေါ့နော်မတင်ရဘဲနဲ့သူဟောဖြစ်တယ်ဟိုလာသားလေးမှာသမီးဖရာလာလဲအဲအမျိုးတွေကခြံကင်လေးဖရာလာတာလဲစကားမပြောတဲ့ခင်ကသူရေချိုးတဲ့ခွက်ကလေးနဲ့ပလတ်စတစ်ခွက်လေးနဲ့ခေါ်လာတဲ့အချိန်မှာသူကမိုးပေါ်ကိုပဲလည်းညှို့ပြတာအဲစကားလေးပြောတတ်ကောမဲတော်မဲတော်မဲတော်လို့ပြောတာပေါ့နော်သူမဲတော်ကြီးနဲ့နေတာလားအမေရမေတော်ကြီးနဲ့မိုးပေါ်ကနေနေရဆိုသူကောင်းလေးညိတ်တယ်အဲ့ဒါလေးကတော့မှတ်တယ်ဟုတ်တယ်မိုးပေါ်မှာနေတာမေတော်နဲ့နေတာမေတော်ပေါ့နော်မေတော်ပဲသူကပြောတော့ကိုရီးယားမေတော်ကြီးနဲ့တမီးကနေတာလားပေါ့နော်အဲ့လိုလေးမေးဘူးတဲ့ခါကျတော့သူကောင်းညိတ်ဘူးတဲ့ပေါ့အဲ့ရေချိုးတဲ့ဘက်ကလေးတွေမှာတည်ပေါ့နော်အဲ့အဲ့ဒါလေးလည်းထူးခြားတယ်ဘုရားစာလေးမြတ်တာပုံရာလေးလည်းဘာမှမသိရအောင်ကိုကြီးရဲ့အထိပေါ့နော်လက်ထဲမှာလည်းအမြင်နဲ့စိတ်ပတိကကိုချိန်တည်းရှိတာအမြင်နဲ့ချောင်းသွားရင်လည်းသူစိတ်ပတိလေးအမြင်နဲ့စိတ်မမို့လေအမတ်တရားလေးကတော့ဂုံတော်တွေပွားပြီးတော့နေလို့ဘုရားကစကားပြောသွားတဲ့အခါကျတော့မမို့ဦးဆန်းတွေဦးဆန်းတွေဆိုတာလေအရှယ်အာဒရစ်စတန်ပေါ့နော်သူရဟန်းတော်ပုဂ္ဂိုလ်ကြီးလို့ဟိုပေါ်တော့သူတမုန်ကြတဲ့မွတ်စလင်ကြီးမွတ်စလင်ကြီးကသူ့ရဲ့တရားခွေအလုပ်ပေးတရား15ခွေ18ခွေရှိတယ်မမို့အဲ့ဒါတွေကိုကက်ဆက်ခွေလေးနဲ့15ခွေလို့မမို့တေချာကိုမင်းကိုထိုင်ယူခဲ့တာပေါ့နော်ဆရာကြီးဦးဆန်းတွေအရှင်အာဒိစတန်ပေါ့အောင်ဘန်းမှာတရားစခန်းခွင့်နဲ့အခွေ15ခွေကိုမမို့တေချာထိုင်ပြီးတော့အလွတ်ရတဲ့အချိန်ပေါ့သူမွေးသွားတဲ့အချိန်မမို့အဲ့ဒါလေးနဲ့တော့ဘုရားမှာသွားတဲ့အိမ်မက်မက်တဲ့တိုင်းလေးမမို့အလိုလေးတော့နေခဲ့တယ်ပေါ့နော်အလိုလေးနေခဲ့တာဟုတ်တယ်သူကဘဝရမ်းချတာဟုတ်လားဟုတ်ကဲ့သူဘဝရမ်းချတာဘဝနဲ့ဘဝအမိနေလေရတယ်ဆိုတော့အဲ့ဒါသူတနည်းအားခေါ်ပြီးတော့သူရတဲ့ဒီခြေစဉ်ရုပ်စုလေးကိုမနေ့ပြန်လဲသူဘဝလာကြည့်မယ်လို့ပြောတယ်စင်ကာပူလေအခုတော့ဟုတ်ကဲ့အာပေါ်တော့ဆင်မျိုးအရင်ရောမနေဘူးပေါ့ဒါပေမဲ့ဟိုဆောက်ရှင်တော့မျိုးတော်တယ်ပေါ့ဟိုပြေးပြေးဒီပြေးပြေးပြေးပကမှာအမေနေပကပေါ့